Hi အားလုံးပဲမင်္ဂလာပါ Tutor Julie YouTube channel ကနေအားလုံးကိုပြန်လည်တစ်ခါကြိုဆိုလိုက်ပါရစေကျွန်တော်ဒီ channel လေးမှာ video လေးမတင်တာတော်တော်လေးကြာပါပြီဆိုတော့ဒီနေ့မှာတော့ကျွန်တော် share လုပ်ချင်တဲ့ video လေးအကြောင်းကတော့ Microsoft Word ထဲမှာကျွန်တော် logo ဆွဲတဲ့နည်းကိုကျွန်တော်တင်ပေးတော့မှာဖြစ်ပါတယ်ကျွန်တော် Microsoft ကိုဖွင့်လိုက်ပါမယ်ကဲဆိုတော့ပထမဆုံးကျွန်တော် Facebook logo ကိုဆွဲမယ်ဆိုရင်အရင်ဆုံး insert ကိုတွားပြီးမှ shape လေးတွေနဲ့ဆွဲပေးအောင်ဖြစ်ပါတယ် insert ကိုတွားပါမယ်ပြီးရင်တော့ shapes ကိုနှိပ်ပါမယ်ပြီးရင်ဒီ shapes ထဲမှာကျွန်တော်ဘာကိုရွေးမလဲဆိုရှင်တော့ဒီမှာအဝိုင်းလေးကိုရွေးပါမယ် delete ဆိုတော့ကျွန်တော် mouse နဲ့ click ဖြည့်ပြီးမှဆွဲပါမယ်ဆိုတော့ကျွန်တော်ရဲ့ shape ရဲ့တိုင်မှာပြောင်းဖို့အတွက် shift ကို keyboard နဲ့ shift ကိုဖြည့်ပြီးမှခံပြီးမှဆွဲပေးရမှာဖြစ်ပါတယ်ဒီအထဲမှာစာရေးဖို့အတွက် insert ကိုနှိပ်ပြီးမှ shapes ကိုပြန်တစ်ခါနှိပ်ပါမယ်ပြီးရင်ဒီမှာ text box ဆိုတာရှိတယ် text box A ပုံစံလေးနဲ့ text box ကိုရွေးပါမယ်ပြီးတော့ကျွန်တော်ဒီမှာ F ဆိုရင်ရေးပါမယ်ဆိုတော့ဒီအခါမှာကျွန်တော်ဒီ font မှာ Facebook logo font ဖြစ်တဲ့ font တစ်လုံးကိုသုံးပါမယ်အဲ့ဒါကဘာလဲဆိုရှင်တော့ Clavica เนาะ Clavica ပေါ့ Clavica လေးဖြစ်ပါတယ်F အကြီးမဟုတ်ဘဲနဲ့အသေးလေးဒီလိုရေးလိုက်ပါမယ်။ကဲဆိုတော့ဒါလေးဒီစာလေးကိုပေါ်မှာတင်ပါမယ်။ကဲဆိုတော့ဒီမှာကျွန်တော်တို့ကဘာဖြစ်နေလဲဆိုရင် outline အနည်းအောင်ဝင်နေတယ်ပြီးရင်တော့ဒီအထဲမှာ fill shape ကကြောက်တော့လဲအဖြူအောင်ဝင်နေတယ်။ကဲဆိုတော့ဒီ shape outline နဲ့ shape fill ကိုဖေးဖို့အတွက်ဒီ text box လေးကို click တစ်ချက်နှိပ်ပါမယ်။ပြီးတော့ resolution တော့ shape format ထဲမှာသွားပါမယ် shape format ထဲမှာသွားပြီးမှကျွန်တော် shape fill ဆိုတဲ့ဟာကိုနှိပ်မှာဖြစ်ပါတယ်ပြီးရင်တော့ no fill ကျွန်တော်ဖြတ်မှာဖြစ်တဲ့ကြောင့် no fill ဆိုတဲ့ဟာနှိပ်ပါမယ်အဲဆိုဒီနားလေးပြီးတော့ဆိုရင်တော့ shape outline တော့ outline အနည်းအောင်မပေါ်ချင်တဲ့အတွက်ကြောင့်မလို့ shape outline ကိုသွားပါမယ်ပြီးရင်တော့ no outline ဆိုတဲ့ဟာလေးကိုနှိပ်ပေးရပါမယ်အဲဆိုတော့ဒီ font ကိုနောက်ထပ်ကြီးပါမယ်ဆိုတော့မိမိရဲ့ logo အပေါ်မှာမူတင်ပြီးမှဆွဲပါเนาะပြီးတော့ဒီ font လေးကို select ချပြီးမှ center လုပ်ပါမယ် shape အပေါ်မှာကျွန်တော်တို့ဒီလိုချိန်ကြီးပြီးမှတင်လိုက်ပါမယ်ကဲပြီးတော့ပြီဆိုရင်ဒီ shape အဝိုင်းเนาะဒီ ellipse shape ရဲ့ outline လေးပဲသူကအပြာရောင်ဝင်နေတာဖြစ်တယ်ဆိုတော့အဲ့ဒီအပြာရောင်လေး shape outline လေးကိုနှိပ်ပြီးမှ no outline ဆိုအောင်နှိပ်ပေးပါမယ်ကဲဆိုတော့ကျွန်တော်ကဒီ shape အဝိုင်းလေးကိုအရောင်ကြီးချင်းလေးတင်ချင်တယ်เนาะ dark blue ကိုတင်ချင်တယ်ဆိုရင် shape fill ကိုတွားပြီးမှဒီမှာအရောင်လေးကိုပြန်နှိပ်ပေးလိုက်ပါမယ်ဒီမှာကျွန်တော်ဒီအရောင်လေးပဲရွေးရမယ်လို့မဆိုလိုပါဘူးเนาะမိမိကြိုက်နေတဲ့အရောင်လေးတွေအပန်းရောင်တို့အဝါရောင်တို့ကြိုက်တာလည်းရွေးလို့ရပါ okay ဒါဆိုတော့ဒီ font လေးကိုကျွန်တော်အဖြူအောင်ထားလိုက်ပါမယ် home ကိုတွားပါမယ် test font color ကိုအဖြူအောင်ပြောင်းပါမယ်ကဲဆိုတော့ဒါကကျွန်တော်တို့ Facebook logo လေးရတော့ပြီဖြစ်ပါတယ်အလွယ်ဆုံးနဲ့ဆွဲတဲ့နေပါเนาะအခု computer မှာဒီ font မရှိဘူးဆိုလို့ရှိရင်တော့ကျွန်တော်ဒီ font ကိုလည်းပဲ video description အောက်မှာ download လေးချထားပေးပါတယ်အဲ့မှာဝင်ရောက်ပြီးမှ download ဆွဲလို့ရပါတယ်Okay ဆိုတော့နောက်တစ်ခုက Instagram ဆွဲပြပါမယ် shape ကိုတွားပါမယ် shape ကိုတွားပြီးမှဒီမှာကျွန်တော်တို့ဒီ rounded เนาะ rounded corner ရှိတဲ့ rectangular ကိုယူပါမယ်ဆွဲပါမယ်ကဲဆွဲလို့ပြီးတော့ပြီဆိုရင်တော့အချိုးအစားကဒီမှာကိုကြိုက်တယ်လို့ဒီမှာလည်းချိန်ကြည့်လို့ရတယ်เนาะဒီမှာ lemma တို့ ပေတို့နဲ့ဒီမှာချိန်ကြည့်လို့ရတယ်ကဲဆိုတော့ဒါလေးကိုကျွန်တော်ကအရောင်ပြောင်းမယ်ကဲဆိုတော့ဒီမှာ shape လေးကကြောက်လို့ဘာဝင်လဲဆိုရင်တော့ shape outline က no outline ထားပါမယ်ဒါကိုလည်းကျွန်တော် copy သွားပါမယ် control C control V လုပ်မယ်ကဲပြီးတော့ဆိုရင်တော့ဒါလေးကို shift လေးခံပြီးမှဖြည့်ဆွဲပါမယ်အထဲကိုကဲဆိုတော့ဒါကိုကျွန်တော်အရောင်ပြောင်းပါမယ်ဒီပုံကိုကျတော့ဒီ reticular ကိုကျတော့ဒီဟာရဲ့အလေကျကျပေါ်ချင်နေဆိုရင်ဒီ
ဒီကောင် click နေမယ်ပြီး shift ကိုခံပြီးမှ shift ကိုဖြည့်ထားပြီးမှဒီအောက်ကဟာလေးကိုလည်း click နေပါမယ်ဒီလိုတစ်ခုစလုံး select မှတ်ပြီးတော့ပြီဆိုရင်တော့ align ကိုတွားပါမယ်ဒါ shape format အောက်မှာရှိတဲ့ align မှာဒီမှာ align center ဆိုတော့နေပါမယ်ပြီးတော့ဆိုရင်နောက်တစ်ခါ align ကိုတွား align middle ဆိုတော့နေပါမယ်ကဲဆိုရှင်ဒါအလေးချက်ချပြသွားတယ်ကဲဆိုဒီအတွင်းဟာကျတော့ကျွန်တော်တို့ reticular မဟုတ်ဘူးအဝိုင်းလိုချင်နေဆိုရင်ဒီမှာဒီနားလေးမှာအဝါရောင်လေးရှိတယ်เนาะကျွန်တော်တို့ဒီ click နေတဲ့အဝါရောင်လေးကိုဒီတော့အထဲမှာဒီလိုဆွဲပေးလိုက်เนาะဒီအလေနားမှာဒီလိုဆွဲပေးလိုက်ရှင်တော့အဝိုင်းပုံစံပြောင်းသွားမှာဖြစ်ပါတယ်ကဲဆိုတော့ပြီးတော့ဆိုရင်ဒီနားမှာအဖြူရောင်အဝိုင်းလေးထည့်ဖို့အတွက် shape ဒီမှာ elite 2 ယူပါelite shape ကိုယူပါမယ်ပြီးရင် shift လေးကိုခံပြီးမှဆွဲပါတယ်အဲဆိုတော့ shift fill ကိုကျတော့ကျွန်တော်အဖြူသွင်းပါမယ် shift fill shift online က no online okay ဆိုတော့ကျွန်တော်တို့ဒီ Instagram ရဲ့ logo အကျန်းလေးကျွန်တော်ရသွားမှာဖြစ်ပါတယ် okay ဆိုတော့အနေရောင်လေးအထဲမှာအဖြူရောင်လေးဖြစ်ရှင်နေဆိုရင်ရတယ်လုပ်လို့ရတယ်เนาะဆိုတော့ဒီဟာလေးကို click နေပြီးမှဟိုကြိုက်နေဒီ shape နဲ့ shift fill နဲ့ဒီ shift online ဒီနှစ်ခုလေးကိုပဲကစားပေးသွားလိုက်ရင်เนาะအဲဆိုတော့ shift fill ကကျတော့အဖြူရောင်ဖြည့်ထားတယ်ဟုတ်ပြီเนาะအဖြူရောင်ဖြစ်မယ် shift online ကျတော့ကျွန်တော်အမဲရောင်ထားမယ်အဲဆိုတော့ဒီတစ်ခါမှာကျတော့ဒီ shift online အမဲရောင်ကိုကျွန်တော်ထူလေးလုပ်ချင်နေဆိုရင် shift online ကိုနေမယ် weight ကိုတွားမယ်ပြီးရင်ဒီမှာเนาะကိုကြိုက်တဲ့လောက်ထိုးလို့ရတယ်เนาะဒီမှာပေးထားတဲ့ဟာကိုမလှောက်ဘူးပေါ့ကိုယ်နဲ့ကိုတက်မှတ်ချင်တယ်ဆိုရင်ဒီမှာ more line ကိုတွားပါမယ် weight ဆိုတဲ့နေရာမှာကျွန်တော်တို့ကဒီမှာ30ဆို30ပေါ့เนาะမိမိကြိုက်တဲ့လောက်ဒီမှာတက်မှတ်ပေးထားလို့ရတယ်8ကိုကျွန်တော်ကဒီအချိန်လေးမှာ8ထားပါမယ်ဟုတ်ပြီเนาะကဲပြီးတော့ပြီဆိုရင်ဒီအလေကအဝိုင်းကိုဒီအလေကအဝိုင်းလေးပဲကျွန်တော်ကshift figure အဖြောင်းပြီးရင်တော့ stroke ထားပါမယ် outline ပေါ့နော်သူရဲ့ outline ကိုကျွန်တော်ship ဖြစ်ဒီလိုထားပါတယ်ကဲပြီးတော့ဆိုရင်ဒီအထဲကဟာကိုလည်းပဲကျွန်တော်ကshift figure ကိုအနည်းအောင်ထားပါမယ် okay ကဲဆိုလို့ရှိရင်ကျွန်တော်တို့ Instagram logo လေးကျွန်တော်ရသွားမှာဖြစ်ပါတယ်ကဲဒီ video လေးကိုကြိုက်နေတယ်ဆိုရင် like and share and subscribe လုပ်ပြီးကျွန်တော် channel လေးကိုအားပေးဖို့တောင်းဆိုလိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ် See you next video